အီရန်နိုင်ငံမြောက်ပိုင်းမှာဒရုန်းတိုက်ခိုက်မှုတစ်ခုအတွင်းအမေရိကန်စစ်သား၃ဦးထဏ်ရန်ရခဲ့ပြီးနောက်အီရန်ကကြောထောက်နောက်ခံပေးထားတဲ့လက်နက်ကိုင်အဖွဲ့တွေကိုလေကြောင်းတိုက်ခိုက်မှုတွေပြုလုပ်ဖို့အမေရိကန်တမရက်ဂျိုးဘိုက်တန်ကအမေရိကန်စစ်တပ်ကိုအမိန့်ပေးခဲ့တာနဲ့ပတ်သက်ပြီး AP ကဖော်ပြခဲ့ပါတယ်။ဒီဇင်ဘာ25ရက်နေ့ကဖြစ်ပွားခဲ့တဲ့အဆိုပါဒရုန်းတိုက်ခိုက်မှုအတွင်းအမေရိကန်စစ်သား၃ဦးပြင်းထန်စွာဒဏ်ရာရရှိခဲ့ကြောင်းအမေရိကန်ရဲ့အမျိုးသားလုံခြုံရေးကောင်စီပြောရေးဆိုခွင့်ရှိသူအက်ဒရီယန်နီဝါဆန်ကပြောကြားခဲ့ပါတယ်။အီရန်ရဲ့ကြောထောက်နောက်ခံရရှိရတဲ့ကာအေဟက်စ်ဘိုလာအဖွဲ့နဲ့အခြားဆက်ဆက်အဖွဲ့တွေကဒီဇင်ဘာ25ရက်နေ့ကဖြစ်ပွားခဲ့တဲ့ဒရုန်းတိုက်ခိုက်မှုကို၎င်းတို့လှုပ်ဆောင်ခြင်းဖြစ်ကြောင်းကြေညာခဲ့ပါတယ်။ဒီဇင်ဘာ26ရက်နေ့မှာအမေရိကန်ရဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်စစ်သွေးကြွတဦးတေဆုံးပြီး18ဦးထဏ်ရာရခဲ့ကြောင်းအီရတ်အရာရှိတဦးကပြောကြားခဲ့ပါတယ်။ Israel Hamas စစ်ပွဲကြောင့်ဒေသတွင်းပြည်ပခါတွေကျယ်ပြန့်လာမဲ့အခြေအနေအပေါ်စိုးရိမ်မှုတွေမြင့်တက်နေတဲ့အချိန်မှာအဆိုပါတိုက်ခိုက်မှုတွေဖြစ်ပွားလာခဲ့ခြင်းဖြစ်ပါတယ်။ Israel ကစီးရီးယားနိုင်ငံရဲ့မြို့တော်ဒမတ်စကတ်ရဲ့စင်ကြေပုံးဒေသကိုတိုက်ခိုက်ခဲ့တာကြောင့်အီရန်ထိပ်သီးတပ်မတူဖြစ်သူဆေယက်ရာစီမူဇာဖီတေဆုံးသွားခဲ့ကြောင်းအီရန်ကကြေညာခဲ့ပါတယ်။မူဇာဖီဟာ2020ပြည်နှစ်ဇန်နဝါရီလကအီရတ်မှာအမေရိကန်ရဲ့ဒရုန်းတိုက်ခိုက်မှုကြောင့်တေဆုံးသွားခဲ့တယ်။အီရန်ရဲ့လက်ရွေးစင် Quest 4တပ်ဖွဲ့ရဲ့အကြီးအကဲဘူဂျေဂျီကက်ဆန်ဆိုလီမန်နီနဲ့ရင်းနှီးတဲ့ဆက်ဆံရေးရှိသူဖြစ်ပါတယ်။အီရန်အရာရှိများကတော့မူဇာဖီတေဆုံးမှုအတွက်လက်တုံ့ပြန်မယ်လို့ကြုံဝါထားပေမဲ့လည်းတုံ့ပြန်တိုက်ခိုက်မှုတွေကိုချက်ချင်းလှုံ့ဆော်ခြင်းမရှိသေးပါဘူး။ခရစ်စမတ်ကာလအားလည်းရမှာမယ်ရီလန်းပြည်နယ်ကန့်ဒေးဗစ်စ်ကန်ရှိသမရဆိုင်ရဲ့အပန်းဖြေစခန်းကိုရောက်ရှိနေတဲ့ပိုက်တန်ကိုအမေရိကန်စစ်သားတွေတိုက်ခိုက်ခံရကြောင်းအင်ပီရိုအမျိုးသားလုံခြုံရေးအကြံပေးပုဂ္ဂိုလ်ဂျိတ်ဆူလီဗန်ကအကြောင်းကြားခဲ့ပါတယ်။အဲဒီနောက်ပိုက်တန်ဟာအီရတ်နိုင်ငံအာဘီမြို့ရှိအမေရိကန်တပ်ဖွဲ့တွေအုံပြုနေတဲ့လေတပ်စခန်းကိုတိုက်ခိုက်ခဲ့တယ်။စစ်သွေးကြွအဖွဲ့တွေကိုလက်တုံးပြန်တဲ့အနေနဲ့လေကြောင်းတိုက်ခိုက်မှုတွေပြုလုပ်ဖို့အမေရိကန်ကာကွယ်ရေးဝန်ကြီးဌာနကိုအမိန့်ထုတ်ပြန်ခဲ့ခြင်းဖြစ်ပါတယ်။